ီမိုကရက်တစ်မြန်မာအတန်း TVP ရဲ့အော်တိုဘားလ10ရက်နေ့နေ့ကင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာအကြမ်းဖက်လုပ်ရတွေရပ်တန့်ဖို့အာဆီယံခေါင်းဆောင်တွေကတိုက်တွန်းပြောကြားလိုက်တဲ့သတင်း။ဆေးအုပ်စုကိုလေရင်စီဖြတ်တောက်နိုင်ဖို့အတွက်အမေရိကန်ရဲ့တန်ခတ်ပိတ်ဆို့မှုတွေအသက်ဝင်ဖို့လိုအပ်နေတဲ့သတင်းနဲ့ရန်ကုန်တပိတ်ရဲဘော်တွေထပ်မံဖမ်းဆီးခံရတဲ့သတင်းတွေနားဆင်ကြရမှာပါ။မြန်မာနိုင်ငံရဲ့ပြည်တွင်းစစ်အတွင်းသွေးမြေကျမှုကိုရပ်တန့်နိုင်မဲ့ခိုင်မာတဲ့အရေးယူဆောင်ရွက်ချက်တွေထစ်ချင်းလှုပ်ဆောင်သွားဖို့အာဆီယံခေါင်းဆောင်တွေကမြန်မာကောင်စီနဲ့တခြားသက်ဆိုင်အဖွဲ့တွေကိုတိုက်တွန်းပြောဆိုလိုက်ပါတယ်။လာအိုနိုင်ငံမြို့တော်ဗျန်ကျင်းမှာကျင်းပတဲ့အာဆီယံထိပ်သီးဆွေးနွေးပွဲတက်ရောက်နေတဲ့အာဆီယံခေါင်းဆောင်တွေကမြန်မာအရေးနဲ့ပတ်သက်ပြီးပြောကြားလိုက်တာပါ။ဖိလစ်ပိုင်သမ္မတဖာရီနန်မာကော့စ်ကမြန်မာအရေးကိုရှစ်တလန်တိုးနိုင်ဖို့အတွက်နီလန်းရှာဖွေပြီးမဟာဗျူဟာအသစ်တွေရေးဆွဲသွားဖို့ကြိုးစားနေပါတယ်။ဘယ်လိုမဟာဗျူဟာအသစ်တွေဖော်ဆောင်သွားမယ်ဆိုတာကတော့မဆုံးဖြတ်ရသေးပါဘူး။အာဆီယံဟာဘုံသဘောတူညီချက်၅ရပ်ချမှတ်ထားပေမဲ့လည်းမြန်မာအရေးကိုအမှန်တကယ်ပြောင်းလဲနိုင်အောင်အောင်မြင်အောင်ဆောင်ရွက်နိုင်ခြင်းမရှိခဲ့ဘူးဆိုတာကတော့ကျွန်တော်တို့အနေနဲ့ဝန်ခံရမယ်လို့သတင်းတောက်တွေကိုပြောကြားခဲ့ပါတယ်။မြန်မာအရေးအပါအဝင်ဒေသတွေအရေးကြီးတဲ့ကိစ္စရပ်တွေအပေါ်မှာအာဆီယံအနေနဲ့ကောင်းမွန်စွာဘယ်လိုကန့်တွဲဖြေရှင်းသွားမလဲဆိုတဲ့အချက်ကအာဆီယံရဲ့စည်းလုံးညီညွတ်မှုအတွက်စမ်းသပ်ချက်ဖြစ်တယ်လို့စင်ကာပူဝန်ကြီးချုပ်လွန်ယောင်ဝောင်ကပြောကြားခဲ့ပါတယ်။မြန်မာစစ်အုပ်စုရဲ့ဝေဟင်မှဘုံကျဲတိုက်ခိုက်နိုင်စွမ်းကိုထိရောက်စွာတားဆီးနိုင်ဖို့အတွက်အမေရိကန်အနေနဲ့လေရင်စီရောင်းချပေးနေတဲ့နိုင်ငံတကာကုမ္ပဏီတွေကိုတံခါးပိတ်ဆို့မှုတွေချက်ချင်းချမှတ်ဆောင်ရွက်ဖို့နဲ့မိတ်ဖက်နိုင်ငံတွေကလည်းလေရင်စီပိတ်ဆို့ဖို့ Justice for Myanmar အဖွဲ့ကတိုက်တွန်းလိုက်ပါတယ်။ပြီးခဲ့တဲ့နှစ်ဩဂုတ်လမှာအမေရိကန်ပြည်ထောင်စုဟာစစ်အုပ်စုထံလေရင်စီရောင်းချထောက်ပံ့ရမှာပါဝင်တဲ့လူပုဂ္ဂိုလ်နဲ့အဖွဲ့အစည်းတွေကိုတံခါးပိတ်ဆို့ခွင့်ပြုလိုက်တဲ့မြန်မာနိုင်ငံဆိုင်ရာတံခါးပိတ်ဆို့မှုချမှတ်ရေးအစီအစဉ်ကိုတိုးချဲ့ခဲ့ပေမဲ့လည်းတနစ်ကျော်ကြာတဲ့အထိတံခါးပိတ်ဆို့မှုတွေဟာတက်ဝင်စိုးမိုးရေးဆောင်ရွက်မှုကင်းမဲ့နေပါတယ်။ဒါကြောင့်လေရင်စီရောင်းချပေးနေတဲ့နိုင်ငံတကာထောက်ပံ့ပို့ဆောင်ရေးခွင့်ဆက်တစ်ခုလုံးကိုတံခါးပိတ်ဆို့ဖို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ပိတ်ဆို့တံခါးရမဲ့အစီအစဉ်မှာမြန်မာနိုင်ငံကိုလေရင်စီပေးပို့မှုအချိန်ချင်းပြုလုပ်ထားတဲ့တရုတ်လန်လွင့်ရင်းနှီးစီတင်ပေါ်တဲ့လေရင်လောင်စာစီပို့ဆောင်ဖို့အမှန်တကယ်ဦးတည်လမ်းကြောင်းကိုဖုံးကွယ်ဖို့အသုံးပြုခဲ့တဲ့ဗီယက်နမ်တောင်ပိုင်းကရေနံသုံးလောင်းစိတ်ကန်းကြီးတစ်ခုကဗီယက်နမ်ဟိုင်းလန်ကုမ္ပဏီတို့ပါဝင်ပါတယ်ရန်ကုန်မှာစစ်ကောင်စီကအဲစင်းစစ်တပ်ကိုအကြောင်းပြပြီးနေအိမ်တွေကိုဝေရောက်စစ်ဆေးခဲ့တာမှာအော်တိုဘာ9ရက်ကစစ်အာဏာရှင်စန့်ကျင်ရေးရန်ကုန်အင်အားစုရဲ့ဦးဆောင်သူကိုပိုင်ဖြိုးမင်းခေါ်ဒီရီနဲ့အတူတပိတ်ရဲဘော်ကတကုံတက်ကရိုကျောင်းသားဟောင်းတယောက်ကိုရှိန်ဝေအောင်တို့ဖမ်းဆီးထိန်းသိမ်းခံခဲ့ရပါတယ်ကိုပိုင်ဖြိုးမင်းခေါ်ဒီရင်ဟာဆရာလက်ရှင်စန့်ကျင်လူလူသွေးလှူရှာမှုတွေမှာဆင်ဆက်မပြတ်ဥဆောင်ပါဝင်ခဲ့သူဖြစ်တဲ့အတွက်စစ်တပ်ကအသက်အာဏာရထိခိုက်စေတဲ့အထိညှဉ်းပန်းနှိပ်စက်မှာကိုစိုးရိမ်ရတယ်လို့ဆရာလက်ရှင်စန့်ကျင်ရန်ကုန်အင်အားစုဖွဲ့မှကိုနန်းလင်းကပြောပါတယ်ကိုပိုင်ဖြိုးမင်းကကျောင်းသားတမကကျောင်းသားတယောက်ဖြစ်ပြီးထောင်းလူမျိုးဆက်နဲ့အခုရန်ကုန်မြို့ပြတပိတ်တွေမှာပါဝင်လှူရှာနေသူဖြစ်လို့စစ်ကောင်စီကတဲတဲမဲမဲလိုက်လံရှာဖွေနေသူတယောက်လည်းဖြစ်တယ်လို့ဆိုပါတယ်ရခိုင်ပြည်နယ်မှာစစ်ကောင်စီကကုန်းလိုင်းရေလမ်းပိတ်ဆို့ပြီးဆေးဝါးတင်သွင်းခွင့်ကိုပိတ်ပင်ထားတဲ့အတွက်ကြောင့်ဆေးဝါးပြတ်တောက်နေပြီးအချိန်မီဆေးကုသခွင့်မရရှိတာကြောင့်မလိုလားအပ်တဲ့အသက်ဆုံးရှုံးတာတွေဖြစ်နေတယ်လို့သိရပါတယ်။စစ်တွင်မြို့ပေါ်ရပ်ကွက်တွေမှာအရင်တထောင်တန်ပါရာစီတမောဆေးတကတ်ကိုလက်ရှိမှာ9000ကျပ်ပေးပြီးဝယ်ယူနေရတယ်လို့သိရပါတယ်။အခုလိုဆေးဝါးပြတ်တောက်ပြီးလုံလောက်တဲ့ဆေးဝါးကုသမှုတွေမရတာကြောင့်နာရာရှင်စေကူတမှုခံယူရနေသူတွေအတွက်မလိုလားအပ်တဲ့အသက်ဆုံးရှုံးမှုတွေနဲ့ကြုံတွေ့နေရတယ်လို့ဒေတာခန့်ကပြောပါတယ်ထိုင်းနိုင်ငံအလဲပိုင်းစမိုစခေါမြို့ထဲမှာမြန်မာနိုင်ငံကနေတင်သွင်းလာတဲ့ထုတ်ကုန်ပစ္စည်းတွေဥပဒေနဲ့မညီလို့ဆိုပြီးဖမ်းဆီးခံရပါတယ်စမိုစခေါမြို့ခုတ်ခံရက်ကွက်နယ်မြေလေးထဲမှာတရားမဝင်ကုန်ပစ္စည်းတွေရောင်းချနေကြောင်းသတင်းပေးချက်အရထိုင်းနိုင်ငံစေဝါနဲ့အစားအစာကုကရေးဌာနနေမြေခံကျန်းမာရေးဌာနနေမြေခံရဲတပ်ဖွဲ့နဲ့ရက်ကွက်အုပ်ချုပ်ရေးရုံးကတာဝန်ရှိသူတွေပါရဲပူးပေါင်းဖွဲ့ဟာအော်တိုဘာ9ရက်နေ့ကအစိုးပါရက်ကွက်ထဲရှိဈေးဆိုင်နဲ့ဝင်ရောက်စစ်ဆေးခဲ့တယ်လို့စေဝါနဲ့အစားဌာနတွင်းညွန်မှုဝိရချိုင်နွန်ချိုင်ကသတင်းတောက်တွေကိုပြောပါတယ်စစ်ဆေးချက်အရအစိုးပါရက်ကွက်ထဲရှိဆိုင်နှစ်ဆိုင်ကနေထိုင်းပါလာနဲ့ရေးသားဖော်ပြထားခြင်းမရှိကုန်ပစ္စည်းအညွန်ပါဝင်ပစ္စည်းတက်တန်းကုန်ရက်ဆွဲစားရတွေမပါတဲ့အစားအစာဖြစ်ဆက်အစားတိုင်းရင်းစေးနဲ့အလကုန်ပစ္စည်းတွေအမြောက်အများဖန်ဆီရမိတယ်လို့ဆိုပါတယ်။ထိုင်းနိုင်ငံစားသုံးသူများကာကွယ်ရေးဥပဒေအရခွင့်ပြုချက်မရဘဲဆေးဝါးရောင်းချပါကထောင်တန်5နှစ်ဒါမှမဟုတ်ငွေဒဏ်ဖတ်တောင်းဒါမှမဟုတ်ငွေဒဏ်ရောထောင်တန်မှ2မျိုးလုံးကြားခံရမှာဖြစ်ပါတယ်။